လို့မယ်စပါပြီမြပွဲကျက်လက်ဩပါခင်ဗျလက်ဩပါကဲចောင်းသားထိုးပါမယ်များဟိုဘက်ကចောင်းသားစားပြည့်နဝမပေါ့မယ်ကဲနဝမပေါ့မယ်နဝမပေါ့မယ်လက်ဩပါချောင်းသားစားပြည့်ထိုးပါမယ်ခင်ဗျာချောက်ပေါ်မှာကဲကြောက်ကြော်လာတယ်ခင်ဗျာကျေးဇူးပါကဲဟေးဝမ်းလာပြုတော့ပါပါခင်ဗျာဝမ်းလာပါငါတက်ကောင်းပါလေဗျာပါမီးလေးကြည့်ပါလေကြီးလေးချစ်ဝင်ကြည့်ရမရဘူးဟိုဘက်ကအပိုင်းနေမနိုင်ဘူးချေးရတော့ကဲဝမ်းလာပါခင်ဗျာကျေးဇူးစားပြီးထိုးပါခင်ဗျာချေးကမရှိဘူးဒေဗျာမီတလုံးကဲဒီဝါဗျာမီဟေးဟေးဟေးလာ
ကိုကောင်းမယ်ခဏလေးပါဗျကျွန်တော်ကလည်းဟိုဟာဖြစ်တယ်ပြန်တော့လွင့်ပေးတယ်ခင်ဗျာကဲအလင်းတင်ပေးရင်ဆရာလေးအလင်းနည်းနည်းလောက်တင်ပေးရအောင်အဲ့ဒါအကုန်ပဲခင်ဗျအလင်းကအကုန်တင်လာတာပါခင်ဗျနော်ကျွန်တော်အလောင်းဘိုးကလည်းမောင်းနေခင်ဗျဘိုးကလည်းအုပ်နေလို့ပါခင်ဗျသတိတူးပါငတန်းကြောင်သတိပါရန်ကုန်တူးပါခင်ဗျကိုတူးပါကိုတူးပါငတန်းကြောင်ဖိုးပါရန်ကုန်တူးပါဒီနေ့ဆရာလေးကဖိုးရမဟုတ်လားဆရာလေးကဖိုးရမဟုတ်လားကျောင်းသားထိုးတဲ့ခြေလုံးဝေးရပါတယ်။ကဲကျောင်းသားစားပေးပါ။ဒီမှာပေါင်းစားပါ။အယောက်သားနဲ့ယောက်သားလေ။အဲ့ဒါကောင်းပြပြီ။အကိုရေ။ဟွာအခုအမက်ကဟွာဖြစ်နေပါတယ်ခင်ဗျ။ဒူဖို့ဖြစ်နေတဲ့အတွက်အမက်နေနေပါတယ်ခင်ဗျနော်။ဒူလို့မရသေးပါဘူးခင်ဗျ။အတိုင်းကျောင်းကအတိုင်းကျောင်းကကျွန်တော်ခြေရလုပ်ပေးလို့မရဘူးခင်ဗျနော်။ဟိုမိုးရွာလေး။ဟွာတော့ဆိုင်ကပြေးတယ်ဟွာဟိုဘက်ကဖိုးတူးပြင်းနေတဲ့အတွက်ဟိုဘက်ကတော့ယူမှာပါခင်ဗျရရင်နော်ဟောဟောကျွန်တော်ဘေးကြီးမလုပ်တဲ့အတွက်ကိုကျွန်တော်ကယူပေးလို့မရဘူးခင်ဗျဒီမှာဟုတ်ကဲ့ပါကျွန်တော်ပြောလိုက်ရအောင်အတိုင်းကြောင့်ပြေးတတ်တွေညှူးနေကြပဲသူတို့ပြင်းရှုံးကြပြန်လာကြမှာရောဟုတ်ကဲ့ပါဝယ်ပြီးရင်တော့ဖေးရဘူးလားမသိသေးပါဘူးခင်ဗျ။เนาะအားလုံးပဲအားပေးကြပါခင်ဗျ။ကျော်စားထိုးတဲ့ခြေလုံးပိုင်းမချော်ရဲ့အတွက်အတန်းကျော်ဒေးမနှမနဲ့ဥဆောင်နေပါတယ်ခင်ဗျ။အတန်းကျော်ကဂျီမီတို့ကြမ်းမယ်ဘေးကိုစစ်တော့ပါပါလေခင်ဗျ။ဒါတိုင်းတော့5 3နဲ့
နေပါလေမြတ်အသေးချောင်းဖိုက်ရန်ကုန်3ပါကျောင်းသားစားပဲထိုးပါမောင်မြတ်ပါပါလေကတဲ3 5ပါရန်ကုန်3ပါကတိုင်းကျောင်း5ပါကဲကျွန်တော်စားပြီးထိုးပါမြတ်ပြန်ပြန်ပြီပြန်ပြန်ပြီဝေးပါလေခင်ဗျာကျွန်တော်စားပြီးကောင်းပါလေထိုးပါပါခင်ဗျာကျွန်တော်နောက်တစ်လုံးထပ်ပါဝပါခင်ဗျာဟိုးဖိုက်ပါကျုံစောတရားခေါ်လာပါလေပေါင်းပါလေခင်ဗျာကျုံစောငတဲငတဲလက်ကံမှာကောင်းပါလေခင်ဗျာအားလုံးပဲလက်နဲ့လွှင့်ရတောင်းမရှိတဲ့အတွက်နည်းနည်းလှုပ်တာသူရအောင်တော့တန်းကြီးခံကြပါခင်ဗျာကဲကျုံစောစားပြီဟိုးဖိုက်ပါခင်ဗျာハイフォーバーハイフォーバーハイフォーバーでちゃんだサビ飛ばめええばれにゃウェーばれにゃကဲကျွန်တော်စားပဲဟိုးဖိုက်ပါခင်ဗျာဟိုကခဲမလေးဖိုက်ဩပါခင်ဗျာဖိုက်ဩပြီဩပါခင်ဗျာရန်ကုန်တသိကြီးရဲ့ဟေးရန်ကုန်တသိကြီးရဲ့
今天没交钱，今天没交钱。背他吧，这个面，大妹妹，就说六七百，怎么样？ OK 吧，面。给，我把我背他吧，面。我也让恁便宜两百元。好嘛，这个面。喂。是三百嘛，这面，然后啊是，那咱就这么倒吧，这面三百嘛，这面。一千一百六，一千一百六。Okay, everybody but you only buy it. Okay, so no sabe. Oh, my God.我给他搞嘛来着，三百四吧，三百四吧，咱要三百一五四吧，怎么样？我给他搞了，怎么样？今年批了吧，怎么样？然后是吧？给，拿着精力，讲的。三百八，怎么样？涨到三百八？哎，是吧？对吧？这个名，涨到多少吧？对吧？这个名，是哎吧？然后三百多吧？没，就是。
ူမြင့်နေကြပါတယ်ခင်ဗျာပေးကြပါခင်ဗျာဆရာလေးကတိုင်လဲခိုင်းပါခင်ဗျာအခုကနည်းနည်းတော့အခြေတင်စကားပြောနေရတယ်ခင်ဗျာไอ้สิบา
ကျောင်းသားစားပဲကျွန်တော်စားပြီ။အေးဟုတ်ပါဟုတ်ပါကြည့်တယ်။ဟုတ်ပါပါ။အားပဲ။ဘုရင်ရေဘုရင်ဘုရင်ဘုရင်။ဘာလို့လဲပါရှာလဲ။ဒီလားဒီလားဒီလား။ဒီလားဒီလား။နိုင်ရှိပါဝေးပါလေဗျာဝေးပါလေဒီကမစားရင်ရေးရမှာဒီလိုဒီလိုလိုက်ဒီလိုဟုတ်တယ်ကဲကျုံစောစားပြီဒီပြေးတဲ့ယူနေယူဒါဆန်တယ်这不要杀了没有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 ကျွန်တော်ထိုးမယ်ခင်ဗျအိတ်နိုင်ပါပေါ့ပါလေဗျသူလည်းစိတ်အေးခန့်နေပါခင်ဗျနိုင်အိတ်ပါကျောင်းသားစားပြီ။ပြေသွားပါရဲ့ဗျ။
ုံသွားစားပေးအိတ်နိုင်ပါအလားပဲအလားပဲဘုရားနိုင်အိတ်ပါဘုရားကျင့်တော့ဘာလို့ကျတော့ဘာလို့ဟုတ်ကဲ့ခင်ဗျာဟိုရေအလားတို့ခတ်မှပြစ်မှာပါခင်ဗျာကြည့်တယ်ပြီးသွားတယ်ဘွာလေးမျက်နှာကလေးလေးကလေးဟုတ်ဟောပါလေအားလုံးပဲโอเคလက်ထားအောင်ပြေးနေကျန်တော့တကယ်လို့ကြော်တယ်ဘောပါဘောပြပါတော့ပဲนี่พอมั้ยล่ะเอาขนาดขนาดนี่ฮะแม่ๆจีนลงทุกเน่นน่ะไปอ่ะครับครับยังคงเอ๊ะไปเนาะไปเนาะซาบิโทรมาครับครับเลยไม่เอาอ้าวไปเลยครับเดี๋ยวตายแล้วจบก่อนโอเคโอเคเอ๊ะยังคงไอ้นะไม่ชอบเลยไอ้นายมาจนซาบิว้าวมาเลยโอ้ยังโอดได้ดิเลยกันได้ดิแล้วยังโอดได้นะยังโอดได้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 เก๋ไหนเอามาว่ะบายအတိုင်းကြောင့်စားပြီးကားလိုရမခေါ်လိုက်မလို့အဲချင်းခဲ့ပြီလို့ကားလိုရမခေါ်လိုက်အလို့ဟောင်းပါလေနိုင်ဟောပါနိုင်ဟောပါနိုင်ဟောပါရန်ကုန်နိုင်အတိုင်းကြောင့်နိုင်ပါเอาไปเอ๊ะมาดิไว้ไว้ไว้โอ้ไปเลยนายโอเวอร์นี่นะจ๊ะอย่าไตรไปอยู่นายโอเวอร์ไตรได้สิกูโดนมาไปเสียกว่าไตรได้สิจนแล้วซะไปบ่าကွဲရတော့အချိန်တစ်ပြေးပြေးနဲ့တက်လို့လာပါပြီ။နိုင်ဟောပါ။အတန်းကြောင့်စားပြစ်ပါ။နာနိုင်ပြောလို့ပါပါခင်ဗျာ။ဘာကြီးတင်းတင်းနဲ့တဲခံရမှာ။ဘာရောက်ကထုတ်ပါပါခင်ဗျာ။လက်နိုင်ပါတန်းကြောင့်စားပြပါ
နိုင်တော့လည်းပဲတန်ဟိုနိုင်ပါကိုလီရအောင်ရောလေYeah.